ခုနှစ်တာသမီအလှူရှင်ရဲ့လူပေးမှဒီကောကဝန်တနတ်စာစားလို့ရမယ့်အနေအထားဖြစ်နေပြီမိသားစုလည်းမရှိဘူးဆွေမျိုးလည်းမရှိဘူးတယောက်တည်းလောကကြီးမှာတယောက်တည်းတယောက်တည်းတော့မှပုံမှန်လူတိုင်းလူကောင်းမဟုတ်ဘူးမျိုးလုံးဖွင့်ပါဇက်လို့အဲ့လောက်အနေထားပေးရတယ်ခေါင်းတော်ဒီမျိုးစောင်းလို့မရဘူးဒီမျိုးခေါင်းတော်အဲ့လိုကြီးဖြစ်နေကျွန်တော်တို့လို့မြောက်ဝါတုံနဲ့ထောက်တာလေဝါတုံနဲ့မှသူအွှေပြောင်းလုံးလို့ရတဲ့အနေထားဖြစ်သွားပါဘောနော်တနေ့ထက်တနေ့ပို့ပို့ပြီးတော့ဆိုးလာတယ်အဲတော့ခေါင်းတော်မှာဇက်ကလည်းခိုင်းတယ်ဒီမို့ဒီလိုလိုအနေထားဖြစ်နေတယ်ဒီမို့တော့လှည့်လို့မရဘူးတကယ်ကုညီမဲ့လူတွေရှင့်လေကျွန်တော်ကုညီစေချင်တာဘောနော်တကယ်ဆရာကောင်းတမားကောင်းအဓိကတော့ဆရာထူးကန်းကျော်နဲ့ကျွန်တော်ပြချင်တာဆရာထူးကန်းကျော်ကဒီဖိုင်လေးကိုတွေ့ရမယ်ဆိုရင်ဘောနော်ဒီကိုရဲ့ဝေဒနာကိုမြင်ပြီးတော့ကုပ်ပြေးစေခြင်း ਨੇ တကယ်ဟိုဒုက္ခရောက်တာကျမ်းမမလာလာနည်းနည်းလေးရက်ကြွားရတယ်ဟုတ်ကဲ့နေရာထိုင်ရတော့အဆင်ပြေတာပေါ့ဟုတ်ကဲ့ဒီရိုးနာတဲ့အရာလေးပြီးတော့ကျွန်တော်ခေါင်းကြီးအများကြီးဟုတ်ဟုတ်ဟုတ်ပေါ့အဲလုံနာပြေတဲ့ဒါကြီးချစ်ချာလို့ဟုတ်ဒီဒီလောက်တော့ဒီခေါင်းကလည်းတက်တာပါတော့ဟုတ်ဟုတ်ဒူးတွေကတော့မင်းနာလို့ကလပ်ထားမှာလားဟုတ်နာရကလပ်ထားဟုတ်အဲ့လိုလာကိုညှောက်တော့မရလားမရဘူးညှောက်စီမယ်နော်မရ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 လားနာလားတားနာအာတားနာအဲ့ဒီကောင်မရဘူးဒီကတော့လိုရတာဆောင်လဲအောင်ဒီချက်ထားဘယ်လိုလုပ်ရလဲခက်ခါလိုရတယ်ပေါ့ပေါ့ကျွန်တော်နည်းနည်းနည်းဩမရလားနော်ဒီကတော့လေနောင်နမဆော်တာတာနာဒူတာလေးပြန်တင်ပေးရအောင်အဲ့လိုလားဟုတ်တော့လိုရတယ်ဩဒါဒီကတော့ကြောအဲ့လည်းမပေါ့ပေါ့ပေါ့ဩကြောမနော်ဟုတ်ပြီလိုတသိမ်းမှာတယောက်မရှိရယောဂါပေါ့နော်ရိုးစစ်ခိုင်းတဲ့ယောဂါလို့ဆင်းမှတ်တမ်းနေတဲ့အကုန်ရှိရည်ဩပြေတော့ထွက်တာလေပေါ့နော်တရားနာတော့ညာရှိဖို့တော့အဆင်မပြေတော့ဟုတ်ဟုတ်နည်းလေးတင်နေတာပေါ့နော်ဩဟုတ်ဒီတိုင်းမှာကြောချုပ်သွားပါကွာဒီမှာဟုတ်လိန်သွားပြီခေါင်းကရှုလို့မရတော့နော်ဒီလိန်သွားပြီဩလိန်သွားရယ်နော်ဟုတ်အဲ့တော့ဆိုဒီတိုင်းဒီကလည်းလို့မရဘူးမရဘူးအဲ့ဒါကြောင့်အဲ့တော့ဘောစားဖို့တော့ဘောကြတော့ဒီပောင်းဝင်းကြရမလားပေးလာတော့ပောင်းဝင်းကြမပေးဘူးအခုကြီးလာလူတွေကိုဆိုးကြီးလာပြီးဟာလေးတွေကျွန်တော်တို့လည်းခြေသာစားရချုပ်ဆောင်ထားတော့နေခဲ့အောင်လားဩဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါဘောလည်းကျွန်တော်လေးဆရာထုကန်ကျော်စီလည်းခေါ်ရခြင်းလေဘယ်လိုလုပ်ပြရမလဲဒီဖြစ်နေဆရာထုကန်ကျော်စီမေးသေးထုံးသွားမှာဩမေးသေးထုံးပြီးမှသွားမှရမယ့်နေရာဖြစ်သွားတော့သွားမှာဟုတ်ကဲ့ဒီအဲ့လိုဘောဟုတ်မအောင်မရအောင်အဲ့တော့ဒီကအယူကဒီကရွှေ့ကြည့်ရဘောနော်ကားပေါ်တက်ဖို့ချင်းပြီးတော့ချိန်ကြည့်ရဘလုံးမအောင်ချင်းနေရအောင်ကတ်နဲ့မှကျွန်တော်ထုံးလေးထုံးနေရဆရာထုံးလေးထုံးစေးဖြစ်ဖြစ်တော့တော်ပြီပြောရအောင်တော့တော်စီတို့လာပြီတော့တော်မစံတော့ရအောင်ဘုရားဘာလို့အခုတိလို့မရအောင်ဆိုတော့တက်ပါဘာလို့တော့တော်လို့မရအောင်ဟုတ်နာနာတာအနာတော့ဘာချက်ချက်တာအခုချုပ်ဆွဲတာချုပ်ဆွဲတာဟုတ်ကိုကျစားတယ်ဗျာဒါကိုတော့တည့်တည့်ရုံးထိုင်တော့မှာဖြစ်တယ်အခုဆိုရင်ခေါင်းတော့လှည့်လို့မရအောင်ဗျာမရအောင်ပေါင်ပိုက်တဲ့ရက်ဒီပါလို့ဆိုတော့စနောမိုးနေရကြောင်းမိုးနေရဒီကောင်ဒီမှာကျွန်တော်ရဲ့ခြေလုံးအောင်ဒီမှာအနာကြီးပါပုတ်ထော်နေတယ်ဗျာဟုတ်ပါအမနီးကမှဒီခေါင်းကြီးမှာတချင်းလို့လာပေါ်တယ်ဒါကြီးဖြစ်နေတယ်ဒီမှာအမအနာကြီးကအဲ့ရကိုအဲ့ရကိုအော်တော့ထားပါအော်ထားနေမှာရင်းနေတယ်ကောင်မင်းအောင်နေတော့ဟုတ်ပြီအနာကြီးပေါ့နော်အဲ့ရကနာကြီးအော်ဘာအဲ့ရအနာကိုကြောက်ဟုတ်တယ်ပေါ့ပါဗျာဒီကနေပြန်ပြန်哦呃那ไอ้หมอชีโลเปลี่ยนชาบิอ๋อนี่บ่พอดาดีดุว่าจ้ะเนาะเออเปลี่ยนดีดุว่าจ้ะดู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 ดักละครับอ๋อดูดักละครับดุงเลยไปตั้วเนาะครับฉันว่าลงว่าชื่อลงไม่อ่ะเหรอชื่อลงไม่อ่ะครับชื่อละคะแนนขึ้นแล้วเนาะครับๆตรงอ่ะไอ้แล้วดีบักก็ชื่อขึ้นแล้วจริงๆคลีเดียวเราพอไปแล้วดูโลหิตซะอ๋อเดี๋ยวจะกูชื่อไปแล้วว่าอ๋ออ๋อไอ้ตัวว่ะนะคักแค่ว่ะครับอืมคือว่าใส่แล้วหมอโอเคกูว่าเลยฉันอลุงวยเล่ลาไปได้ล่ะอะกูก็เลยจะไม่หลุดาจ้ะเหรอลิကျွန်တော်အလူငွေ2သိန်းလာလို့ရတယ်နော်ဗောနော်ကျွန်တော်အလူရှင်လေးလူပဲအလူငွေပေါ့အခုအလူငွေ2သိန်းပါဗောဟုတ်ခေါင်းထဲသားကြီးအလူရှင်လေးဆွတော့ဗောကျွန်တော်ဟိုခေါင်းထဲသားကြီးဆိုတာလည်းအလုံးစမ်းပါလားဆန်းနာပါလေးပြင်ပါလေးဒီလိုရတာပါဒီအလူငွေလည်းလက်တော့ပါလေးရမ်းနေတယ်ပြကြပါလားနော်ဟုတ်ပြည့်စုံပါနော်ဒီမှာအောင်းနေပါလေးကဒီလိုမျိုးထားလာစမ်းပါပါလားအခုဒါလေးပေါ့ဟုတ်ကျန်ကျန်တော့ကျတော့ okay ဟုတ်ကော okay ပါဗောနော်အဲ့ကျွန်တော်ဟိုဆရာထုကန်းကျော်နဲ့ကျွန်တော်ကျောင်းတော်ကျွန်တော်ချိတ်ဆက်ကြည့်တယ်နော်နော်ကို့ကိုကျွန်တော်ခေါ်ရတဲ့ဆရာထုကန်းကျော်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်ဟုတ်ကဲ့အခွင့်ပြုအောင်တော့နော်
ကျွန်တော်ကလူပေးတာတော့3နှစ်ကျော်လောက်ရှိပြီကျွန်တော်ဒီကိုကပထမဆုံးအကူကြီးတောင်းတယ်သူရဲ့ဗီဒီယိုဖိုင်လို့ကျွန်တော်ပို့ပေးတယ်ပေါ့နော်သူကဖြည်းဖြည်းချင်းဆွဲဆွဲပြီးတော့ဆင်းရတယ်ဆင်းတော့လေဆိုတောင်းတော့ကြီးတောင်းတော့ကြီးဆင်းလာတယ်အဲ့လိုနေထားဆိုတော့ဘလူးကြီးတယ်ပေါ့နော်အဲ့ဆိုတော့နောက်တစ်နေ့လှူလဲလှူကျင်တယ်စိတ်လဲစိတ်ဝင်စားတော့ကျွန်တော်တော့ကြည့်ပြီးတော့နောက်ပိုင်းမှာကျွန်တော်လိုင်းမော်တင်ပေးတယ်ပေါ့နော်လိုင်းမော်တင်တော့လူဆင်းရလဲလှူပေးကြတယ်အဲ့တော့မှအဲ့တဲင်းတွေအရင်ဆုဆုပြက်လေအခုတော့တဲင်းတွေကကောင်းသွားရင်ကောင်းလာအဲ့လူငွေလေးနေပေါ့နော်စပြီးအစီအစဉ်ဖြစ်သွားတယ်ตัวอ่ะบลูแล้วซะไอ้ห่าเนี่ยมาเว้ยขนาดกูแล้วเล่นลุเนี่ยโคบะแล้วซ้อมลุเนี่ยดิบะแล้วซ้อมลุเนี่ยวะเนาะยังโอ้กะแกกูเนี่ยตนเราอ่ะกูจิ้นซ่าอ่ะวะเนาะกูราไอ้เนี่ยมาส่วนบลาวดิกะแกมั้ยบลาวดิห่อยอมมั้ยไอ้ลุမျိုးอตวยวะเนาะคนเนี่ยตาลีมีอลูชินเนี่ยตุบี้มาดีกูอ่ะวันตะนัดซ่าซ้าลุยามะอณีทาขึ้นนี่มีทาสุแล้วไม่ใช่อูสวยมุแล้วไม่ใช่อูเตี่ยวเด้โลกนี้มาเตี่ยวเด้เตี่ยวแล้วเรามาปู่แม่หลู่แท้หลู่กาวไม่ห่มญะลงพ่วยประสัดลุไอ้ลောက်อณีทาไปอ่ะကောင်းတော်လေးမဆောင်းလို့မပြောဘူးသူတို့ကောင်းတော်အဲ့လိုဖြစ်နေအဲ့လိုနေထားရပြအသက်က34-35လောက်ပဲရှိမှာငငယ်ပဲရှိသေးပြသူအသက်20တော်လေးကစားဖြစ်တာအဲ့လိုအဲ့လိုဟုတ်ကျွန်တော်ဖြစ်စင်တဲ့ဆန်သားတော့တကယ်ဆရာကောင်းနဲ့ကျွန်တော်သူ့ကိုကောင်းစေချင်တယ်တကယ်ကောင်းစေချင်တာပေါ့နော်အရင်တော့အဲ့လိုမဟုတ်ဘူးဗျအရင်တော့ကျွန်တော်တို့မမတ်ကြီးနေတဲ့ထားနဲ့ထားလို့ရတယ်အဲ့ဖိုင်လေးလေးကျွန်တော်ပို့ရတာပေါ့နော်အဲ့မမတ်ကြီးနေထားနဲ့စွဲပြုံမှုတိုင်းလဲတောင်းတော်ကြီးပဲအဲ့ကျွန်တော်ကြပထမဆုံးလို့ကအခုတော့ပြတဖြည်းဖြည်းတဲ့အချိန်လေးဆိုးလာကျွန်တော်6လောက်တပြတ်လှုပ်ရရတယ်အခု6လောက်လုံးလို့မရဘူးဝါတုံးနဲ့ထောက်တာတယ်ဝါတုံးနဲ့မှသူအွှေပြောင်းလုံးလို့ရတဲ့အနေထားချောပါပေါ့နော်အဲ့လိုနေထားကြီးအဲတော်တော်လေးအချိန်လေးဆိုတာတနေ့ထက်တနေ့ပုံပုံပြီးတော့ဆိုးလာတယ်အဲ့တော့ခေါင်းတော်မှာဇက်ကလည်းခိုင်းတယ်ဒီမို့ဒီလိုလိုနေထားကြီးဖြစ်နေဒီမို့တော့လှည့်လို့မရဘူးကျွန်တော်နည်းနည်းလေးဆောင်းလာတော့မှသူအတခုံကြီးអော်လာတော်တော်နာလို့ပေါ့နော်အဲ့လိုမျိုးကြီးအနေထားကြီးဖြစ်တယ်တကယ်ဟိုတနာစရာပဲဆိုတော့ကျွန်တော်လည်းလူပဲဗျာသူလည်းလူပဲကိုကျစားကြည့်ရဲ့ကိုရအဲ့ညမှာဆိုဘလောက်ဒီခံရမလဲအဲ့လိုပေါ့နော်အဲ့လိုအတွေးတစ်ခုနဲ့ကျွန်တော်လည်းအလူငွေရရတော့ဒီကိုကျွန်တော်အမျက်မပြတ်လာလူပေးတဲ့ဟိုပုံစံလေးတော့ကျွန်တော်ရှိတာပေါ့ဗျာဟုတ်တခုဆိုလည်းဘေးဘဝဉာဏ်သူ့ထမင်းလုပ်လေးလာပို့တယ်အဲပတ်ဆက်ပေးပြီးဝယ်ခိုင်းကျွန်တော်ပေးတဲ့အလူငွေလေးနဲ့သူပတ်ဆက်ပေးပြီးဝယ်ခိုင်းတာပေါ့နော်ဝယ်ခိုင်းတော့အဲ့ဘေးဘဝဉာဏ်သူ့ကိုညီပြတ်ထမင်းလုပ်လေးလာပို့တယ်စားတာတော့မှသူကအဲ့လိုပဲဒီလိုသွားနေရတာအချိန်နဲ့အဲ့လိုတွေတော်တိတော့ဘောလက်လေးနဲ့ဆောင်လုပ်လို့ရသေးလို့ကျွန်တော်ကလုံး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 မရတော့အဲ့လိုမျိုးတွေအနေထားပြီးပေါ့နော်အဲဆာရဲတစ်ခါတလားတစ်ခါလုံးမှာပြီးပောင်းဝင်ခြင်းအခုနေတော့ပြီးတော့ရှင်ပတ်ဝဲလေးလာလာတုတ်ပေးအဲ့လိုနေထားဖြစ်နေဟောကျွန်တော်တလားတစ်ခါလုံးဝကျွန်တော်အလူတွေများနေတလားမှာတကြိမ်တော့ရမဟုတ်ဆိုတော့ကျွန်တော်တလားကို2ကြိမ်လောက်ရောက်ဖြစ်တယ်5သိန်းရတယ်လူပေးတယ်10သိန်းရတယ်ပထမဆိုလဲကျွန်တော်18သိန်းလောက်ကြီးကလူပေးတယ်အဲ့လိုပေါ့နော်အလူငွေရတော့ရတော့လာလာကိုလူပေးတယ်အဲ့အလူငွေတွေရတော့ဒီကောကရင်တော့အဲ့တဲလေးကတော်တော်ရွရွလေးဖြစ်နေအဲ့အလူငွေနဲ့ဒီကောကလုံးပါတယ်အဲ့တဲအိမ်လူလေကောင်းကောင်းလေးစောက်ပေးတယ်ပြီးတော့အဲ့ကိုအတွက်လိုအပ်တဲ့အာဟာရရှိတဲ့ဓာတ်စာတွေအစဆေးဝါးတွေအစလိုအပ်တဲ့အကုန်ဝယ်ပေးထားတယ်အဲအဲ့ဒါပေါ့နော်ဒီကောလေရရရတဲ့အလူငွေကိုအချိုးရှိရှိအသုံးချတယ်တကယ်ကုညီမဲ့လူတွေရှင့်လေကျွန်တော်ကုညီစေချင်တာပေါ့နော်တကယ်ဆရာကောင်းတမကောင်းအဓိကတော့ဆရာထူးကန်းကျော်နဲ့ကျွန်တော်ပြချင်တာဆရာထူးကန်းကျော်ကဒီဖိုင်လေးကိုတွေ့ရမယ်ဆိုတော့နော်ဒီကိုရဲ့ဝေဒနာကိုမြင်ပြီးတော့ခုခေစေချင်တယ်တကယ်ဟိုဒုက္ခရောက်တာဆိုတော့ဒီကိုရဲ့ယောဂါရိုးတွေဆက်သွားတယ်လို့ပြောတယ်ရိုးခိုင်သွားတာတဲ့အဲ့လိုမျိုးတော့ပြောတာပေါ့နော်ဒါပေမဲ့ကျွန်တော်ဆရာမမဟုတ်တဲ့တော့မသိဘူးဆရာတကယ်ဆရာကောင်းသမားကောင်းတွေကြည့်ရင်တော့သိမှာပါတကယ်ဟုတ်တနာပါလေကွာအဲ့တော့ဟိုဒီဖိုင်လေးကိုမြင်သွားမယ်ဆိုရင်လေတကယ်ကူတာလို့ရမယ်ဆရာတွေကိုညီပေးချပါလို့လည်းကျွန်တော်ပြောချင်တယ်ဟုတ်ကျွန်တော်ကလည်းတောက်လျှောက်လူနေဦးမှာအဲကျွန်တော်ဟိုယုံကြည်ပြီးလူတိုင်းပေးတဲ့အလူရှင်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဟိုမိမိုင်းမှာအခက်အခဲဖြစ်တဲ့လူတွေအများကြီးရှိတယ်အဲ့တော့လိုအပ်တဲ့နေရာလူမယ်ဆိုရင်လည်းကျွန်တော်ဆက်သွယ်ပြီးလူနိုင်ပါတယ်လို့ပြောဆိုရင်ကျွန်တော်ဒီနေရာကြီးနေဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျဟုတ်